Alam eh, minglawal unai saat na ingli ma nokon sabare. Kini maro unai nga cetane mohili cetjama cebare. Ero atong biutara karo unai CB jemodale atong biutare. Pama ya dan netaja nomsi babu anjau lekli biutara cebare. Daro tru gwinne molule kore. Wise mushroom lule kore mohili ribu. Jinli ribu cemme biroshin le. Changi ani kue tar biro ani roli ribu pinjatar jen cebare. ဒီဘက်မှာဆိုလို့ရှိရင်တော့ဦးနေတော့ပင်စိမ်ဖုံးပွေးလေးပါမယ်ဒါကတော့ငရုတ်တီးကိုအလေးအနက်ကလပ်ပြန်ထိထားတာပါမယ်ကြက်သွုံမြူထောင်းထားတာလေးပါမယ်ခယူးစီပါမယ်စားပါမယ်ချက်သားမုတ်ပါမယ်ငါးငံ့ကြိုင်ပါမှာဖြစ်ပါတယ်အဲ့တော့စပြီးတော့ချက်ပြပါမယ်စီချက်ပြီးဆိုရင်ကြက်သွုံမြူလေးထည့်လိုက်မယ်ပြီးငရုတ်တီးစိမ်လေးထည့်မယ် จะตามหมดแท้มั้ยจะตาเนี่ยถั่วละได้อีลีนี่ค้านเอาเย็นลงไปมั้ยจะตาเนี่ยถั่วละได้อีลีนี่แลค้านทอดพี่อตาลีนี่แลเตี้ยนละพี่นูแลนูทอดพี่สมมุติเนาะนูโหลเล่แท้มั้ย หมูเรียยีรีถั่วออกมาဖြစ်ပါတယ်နောက်နောက်ຫມွေပြီးသွားတဲ့နောက်မှာຫມູ່ရဲ့ကနေရေလေးထွက်လာပြီเนาะအဲ့ရေလေးကိုခန်းအောင်လုပ်မယ်ဒီထွက်လာတဲ့ရေလေးဆိုနည်းနည်းမြည်ကြည့်လိုက်အောင်မယ် ရတာလေးကချိုချိုဆက်ဆက်လေးဖြစ်နေပြီအဲ့တော့စားလေးနည်းနည်းထည့်ပါမယ်။ရရန်ရောင်ထမင်းမိန်စီတဲ့ကြက်သားနဲ့မိုဟင်းလေးဖြစ်ပါတယ်နော်။အခုဆိုရင်ကြံတဲ့ရေအနေထားလေးနဲ့အတော်ဖြစ်သွားပြီ။မိုရဲ့ရိုးရံလေးလည်းနူးနေပြီ။ အရသာတွေအားလုံးလည်းထိမိနေပြီဆိုလို့ရှိရင်တော့ဟိုနိုင်ပင်စိမ့်လေးအုပ်လိုက်ပါမယ်။ဒါလေးကတော့ဦးနိုင်ဒီနေ့ချက်ပြပေးတယ်။ကြက်သားနဲ့ဟိုစာလျောင်ကောင်းတဲ့ဟင်းအရသာလေးပဲဖြစ်ပါတယ်။အဲ့တော့အားလုံးလည်းစိတ်နဲ့တက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်။ အပင်းနေကြတဲ့အစားအသောက်မှာရှိတဲ့ပရိသတ်2ဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိကြောင်းပြောကြားခြင်းပါတယ်။နောက်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ်။ See you. Bye bye.